มาม่าสาวเมลายเนาะ तू บ่มาไม่ติดพี่ तू ပြောไล่ได้อย่างไรอารมณ์อ่ะอะคนว่า तू ตีเนะตโลเว้ย तू จนเนี่ยเมคอัพเลงเนี่ยแหละပြောทัวร์ล่ะไอ้หลูฤเว้ยไอ้หลูฤเว้ย तू ပြောว่าล่ะไอ้อะคนลงแล้วเลยหม่านนี่แหละ तू ပြောด่าเลยอ่ะเลยเออตุ้มยันอะคาเดมี่ไปเนี่ยไหนแน่มาเนี่ยป่าล่ะไม่ถูกจนตันตยะผิดเนี่ยตู้โหเลยป่ายินบ่ไม่ป่ายไอ้สายเนี่ยตูโคจิท่าล่ะพี่มาเออแม่มาซองโคจิท่าล่ะดาหมุ่ยไอ้แท้มาป่านี่ล่ะล่ะตะคู่ก็ผิดไปมาย่ารอแม่มาซองอ่ะเมลายเนาะตูบ่มาไม่ถูกพี่ตูပြောไล่ได้อย่างไรอารมณ์อ่ะอะคนว่าตูตีเนี่ยตโลเว้ยแม่มาซองกวยมาเลยจนเนี่ยปะตัดพี่รอตูอล้วยดิผีแก่ล่ะบ่เนาะအမဆောင်ပါကျွန်တော်မိတ်ကပ်လိမ့်ပေးဖို့အကယ်ဒမီဘွဲမှာလိမ့်ပေးဖို့အတွက်ကလာတောင်းဆိုထားတယ်အကယ်ဒမီရရကြတယ်အဲဒါပေမဲ့ကျွန်တော်ကလည်းလွယ်လွယ်ပဲကအမကျေးဇူးပါ sorry ပါခင်ဗျာကျွန်တော်ကလည်းလွယ်လွယ်လေးပဲပေါ့နော်သူအင်းလို့ပဲပြောလိုက်မိတယ်ဒါပေမဲ့ရက်ကိုတေချာမကြည့်မိဘူးရက်ကိုတေချာကြည့်လိုက်တဲ့အခါကျတော့ကျွန်တော်မအားတဲ့ရက်ဖြစ်သွားတယ်ပေါ့နော်အဲ့3ရက်နေ့ကကျွန်တော်ရန်ကုန်မှာမင်္ဂလာပွဲ3ပွဲရှိတယ်သုံးဘွဲရှိတော့ကျွန်တော်17နာရီထိုးမှာကားပေါ်တက်ပြီးတော့နေပြီးတော့လာခဲ့ရတာပေါ့နော်အဲ့တော့ကျွန်တော်သူ့ကိုမိတ်ကပ်မလိမ့်ပေးနိုင်တော့ဘူးလို့ကျွန်တော်ပြောတယ်ဒါပေမဲ့သူကမရဘူးလိမ့်ပေးကျွန်တော်လည်းလိမ့်ပေးနော်ရောက်ရင်လိမ့်မယ်ဆိုတော့ကျွန်တော်နောက်ဆုံးပါပြောရဆိုတော့မမဆောင်မှောင်မှပွဲတဲ့ဝင်မယ်ဆိုရင်တော့မှီတယ်လို့မဆိုတော့မမှီဘူးဆိုတော့ तू လက်လျှော့သွားပြီးတော့ तू တခြားမိတ်ကပ်ဆရာတယောက်ကို तू အကူအညီတောင်းလိုက်တယ်ပေါ့တောင်းပြီး तू ဘာလုပ်ပြန်လဲဆိုတဲ့ခါကျတော့ကျွန်တော်ဟိုအဲ့ဒီ Academy ပေးပွဲအတွက်မိတ်ကပ်တွေစပင်းတွေကိုတဲ့လုပ်ပြလိုက်ပါတဲ့ဆိုပြီးတော့ तू ကလုတ်ခိုင်းတယ်ကျွန်တော်အကျိုးတက်ပုံရိုက်တယ်ပေါ့နော်အဲ့ဒါရိုက်တော့ကျွန်တော်ကလိမ့်ပေးတယ်ကျွန်တော်စပင်းလေးကိုပြင်ပေးလိုက်တယ်ပြင်ပေးတဲ့အဲ့မှလည်းသူဘာမှွေလဲဆိုတော့တခြားမိတ်ကပ်ဆရာကခေါ်လာတယ်ကျွန်တော်စီကိုအရန်အားလာတယ်ကျွန်တော်လေဘာလို့ဆိုတော့ခေါ်လာတဲ့မိတ်ကပ်ဆရာကျွန်တော်တို့လည်းရှင်စီနီယာပေါ့နော်စီနီယာငါတို့ထိုင်ကြည့်ခိုင်းတယ်လို့ဖြစ်နေတာပေါ့အဲ့ခါကျတော့ကျွန်တော်အရန်အားလာတယ်အဲ့မှလည်းမမဆောင်ရဲ့အလွဲတွေကိုပြောပြတာပေါ့နော်သူလှုပ်ချင်တာတွေလှုပ်တာပါပြီးရဲ့ခါမှာကျွန်တော်ကသူ့ဘောနော်အဲ့ဇဒုံးနေကျွန်တော်ထုံးပြပြီးတော့ကျွန်တော်ဇဒုံးလေးကိုလည်းကျွန်တော်ပေးလိုက်တယ်ပစ္စည်းတွေကိုလည်းနေပြီးတော့ရအောင်အသစ်ပြန်ရှာနေမှာဆိုယူသွားအထုံးဆိုပြီးတော့နေပြီးတော့လဲရောက်ကသူကတခြားမိတ်ကပ်ဆရာနဲ့သူလိမ့်တယ်သူကြိုက်တယ်လို့တွေသူလှုပ်တယ်ပြီးတော့ဖြေလဲဖြေလိုက်ကောဇဒုံးကကိုတာကြီးတဲ့မိတ်ကပ်ကဘသူတဲ့ဆိုသူဖြေချလိုက်ကောဖြေချလိုက်တော့အောက်ကဟို comment တွေကကျွန်တော်ရေးတာပေါ့ကိုတာကြီးကဘာတွေပြင်ပေးလိုက်တာလဲပေါ့နော်အမှန်တော့သူ academy မှာထုံးတဲ့တကယ် academy မှာထုံးတဲ့စတုံးကကျွန်တော်ထုံးပေးတဲ့စတုံးမဟုတ်ဘူးကျွန်တော်ထုံးပေးတဲ့စတုံးကအကျိုးနဲ့မှာထုံးခဲ့တာအဲဒါပေမဲ့ဒီပုံစံမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီနဲ့စင်တာပေါ့လေဒါကတော့သူ့ရဲ့ modify ပေါ့နော်သူကအမြဲတမ်း modify လုပ်နေကြဆိုတော့အဲဒါလေးကလည်းဟိုဘယ်လိုပြောလဲမမဆောင်ရဲ့လှုပ်ချင်တာလှုပ်တဲ့အကျင့်လေးတွေပေါ့ကျွန်တော်ကတော့ဒါတီးခံခဲ့ရတာတော်တော်ကြာပါပြီခင်ဗျမမဆောင်ကိုချစ်တော်လေဒါတီးခံတာပေါ့ခင်ဗျဟုတ်ဒါမင်းရဆိုရင်လည်းဒါသူ့ရဲ့ဒါဖြေတဲ့အတွက်ကြောင့်တော့ file တွေ file တက်တက်လာတယ်ပေါ့နော်ဘယ်သူကတော့ဘာစုဘယ်သူကတော့ဘာစုဆိုပြီးဟုတ်တယ်အမှန်နေတယ်လို့ဟုတ်တယ် तू ကျွန်တော်နဲ့ make up လိမ့်ကလေးကလည်းပြောသွားတာလေအဲ့ဒီလူတွေပဲအဲ့ဒီလူတွေပဲ तू ပြောသွားတာအဲ့ဒီအကုန်လုံးလဲလေမှန်နေတယ် तू ပြောတာတွေကလေအဲ့တော့ तू မြန် academy ပေးတဲ့ဒိုင်ထဲမှာမြန်ပါလားမသိဘူးကျွန်တော်တန်တရားဖြစ်နေတယ် तू ကိုလေပါရင်ပါမပါရင်အဲ့ဆိုင်ရွက်တွေ तू ခိုးကြည့်ထားတာပြပါအဲ့တော့မမဆောင်ခိုးကြည့်ထားတာလားဒါမှမဟုတ်ရင်အဲ့ထဲမှာပါနေတာလားတခုခုတော့ဖြေပေးမှရတော့ကျွန်တော်တည်တယ်မမဆောင်ဖြစ်သွားတာပေါ့ဟုတ်တယ်ကျိုတည်နေတယ်မမဆောင်အာတရားတော်သူပြင် तू ပေါ့နော်ကျိုတည်တာလေไอ้ academy ปွဲปွဲมาบ่เนาะวิสงสุฤาบาริเจิญญามั้ยสรแล้วจนก็เลยโกตากิเมียนยามล่ะဆိုပြီးတော့เนเน่တော့ยินข่มตัวราบ่เนาะบาပြောจนเลยยินข่มไปกล้วยชื่อดาเบเลยเนาะไม่เข้าพูล่ะเนาะยินข่มไปกล้วยชื่อเยโกแลเตชาเลลีซซาเนล่าๆปะๆวุบပြီးတော့ตัวราบ่เนาะだใบแม้ကျွန်တော်မရခဲ့ဘူးပေါ့နော်ไอ้ခါကျတော့ကျွန်တော်ဝမ်းတော့မနေပါဘူးဒါရည်စရာဟာတာအနေနဲ့ပြောတာပါပြီးတော့ဒီปွဲมาလဲကျွန်တော်အမိုက်စားဝက်လာတယ်ဒီပွဲမှာလည်းဒါပေမဲ့ဒီပွဲမှာလည်းဝတ်စုံစုပေးတယ်ကိုသားကြီးမရပြန်အောင်အဲ့တော့ကိုကပဲကန်ခေနေတာလားဒါမို့ရင်ကိုရဲ့ fashion တွေကပဲအဲဘယ်လိုပြောအမိုက်ဆုံးနေဖြစ်မနေတာလားဆိုတော့ကိုတန်တရားတွေဖြစ်လာမိတာပေါ့နော်အဲ့တော့နောက်တစ်ခါကြာလို့ရှိရင်ပွဲရှင်တွေ academy ပေးတဲ့လူကြီးမင်းတွေလည်းကိုသားကြီးလာလို့ရှိရင် fashion suit လေးတော့ပေးပါလို့ဒီနေ့ကနေပြောပြရစီခင်ဗျာလွယ်လွယ်လေးဖြစ်နေတာပေါ့လွယ်လွယ်လေးဖြစ်နေတာပေါ့ခင်ဗျာဟုတ်ကဲ့ပါဘလို့အထောက်ခဲ့လဲဆိုတော့ academy ပွဲထုတ် fashion ကအရင်တော့ကတော့နှစ်တည်ရတော့လေကျွန်တော်ကမင်းသမီးတွေပေးတယ်မင်းသားတွေပေးတယ်ပေါ့နော်ဒီနှစ်ကတော့ academy ကဟိုဘလို့ပြောရမလဲဗျုံစားကြီးဖြစ်လာတဲ့အခါကျတော့ကျွန်တော်လက်ခံထားတဲ့အလုပ်တွေများနေတဲ့အတွက်တယောက်ကိုမှကျွန်တော် sponsor မပေးဖြစ်ဘူးပေါ့နော်ဒါမျိုးနှစ်ဒါပထမအောင်ဆုံးနှစ်ပါပဲခင်ဗျာကျွန်တော်ပထမအောင်ဆုံးပေးတဲ့နှစ်တုန်းကဆိုရင် document မို့ရေး academy ရခဲ့တယ်ကျွန်တော်ရဲ့ဒါပြင်ဆင်မှုတွေနေပေါ့နော်အဲ့တော့ဆိုလည်းအရန်ကုန်ယူရတယ်ပျော်ခဲ့ရတယ်ပေါ့အဲ့နောက်ပိုင်းမှလည်းနှစ်စင်ကျွန်တော်အများကြီးဖန်တီးခဲ့တယ်ပြီးတော့ဗမာပြည်ဦးသိန်းနိုင်ရဲ့ရင်ဘတ်မှာရှိရဲ့ရွှေနဂါးကြီးဆိုလည်းဒါကျွန်တော်နဲ့ဝိတ်စိန်နဲ့ပေါင်းပြီးတော့ဖန်တီးထားတဲ့ design တွေပေါ့နော်အဲ့တော့ academy ဝတ်စုံနေမှာတော့ကိုတာကြီးကဒါမှတ်တိုင်တွေအများကြီးတော့ထူခဲ့ပါတယ်ခင်ဗျာဒီနေ့ကတော့ဒါဘသူ့မှာ sponsor မပေးပြီးကိုကိုကိုပဲ sponsor ပေးတာပေါ့နော်ဒါပေမဲ့
อะกางตรงแล้วแผ่นดีเลยตลอดปั๊วแต่แฟชั่นมากูเลยยิงคงได้ป่ะเนาะแต่ไม่ยากเลยป่ะแต่แม้นาวเนี่ยจ่ายเนาะดีแท้ปูเป๋มีแล้วดีแท้ปูไม้เนี่ยเราจะจู้ซ้ําแหละเออบาเลยสอโหมาเฮนรี่ซันဆိုတော့ညီလေးဆိုတော့ဒါအမိုက်စားလေးလေးเนาะเออအဲ့လိုမျိုးကျွန်တော်ไม้เนี่ยเราจู้ซ้ําပြီးปั๊วတက်มั้ยလို့ဒီနေရာနေကျွန်တော်ပြောပြရစီခင်ဗျာကျွန်တော်အကယ်ဒမီปั๊วတက်တုံးကတော့ဒါပထမတော့ပေါ့เนาะကျွန်တော်ကိုရွှေဆိုင်တွေကစပွန်ဆာပေးတယ်အဲတီတာဆိုင်ရဲ့လည်းပေးတယ်တင်ညွန်ရဲ့လည်းပေးတယ်ပေါ့အဲဒါပေမဲ့ကျွန်တော်ပထမယူမယ်လို့တော့စိတ်ကူးမိတယ်ရွှေဆက်လွယ်တွေပါဝတ်ချင်တယ်ပေါ့เนาะဒါပေမဲ့လည်းအာကျွန်တော်အကယ်ဒမီကိုမလာခင်မှာကျွန်တော်တောင်ငူမှာတပွဲဝင်ရတယ်ပြီးတော့အကယ်ဒမီပြီးတော့ခုမန္တလေးကိုလာရတယ်မန္တလေးကပြန်ကျွန်တော်မိထီလာကိုဆက်သွားမှာတော့သူတို့ရဲ့ပစ္စည်းကိုကျွန်တော်အထုတ်လိုက်ကြည့်မမပြီးကျွန်တော်သွားရမှာဆိုမဖြစ်နိုင်ဘူးပေါ့နော်အဲ့ဒါနဲ့ကျွန်တော်မယူခဲ့ပဲနဲ့ကိုရှိတဲ့အိမ်ကလက်ဝက်လက်စားလေးပဲကျွန်တော်ဝစ်ဆင်ခဲ့ပါတယ်အမှတ်တရရှိခဲ့ဘူးတယ်အဲ့လိုမျိုးပဲတနေ့မှာအကယ်ဒမီပွဲမှာကျွန်တော်ရတနာတွေဆင်တာပေါ့နော်ဝစ်ဆင်ရအဲ့တော့ဆိုရင်ကားစရာရဲ့ကိုရဲ့နောက်ဘယ်လေးတယောက်ရဲ့၃ယောက်ပဲသွားတာကျွန်내တပည့်တွေဟိုမှာရောက်နေပြီအဲ့တော့135မိုင်မှာသေးပေါက်ချင်တော့ကျွန်တော်ဘယ်လိုပေါက်လဲဆိုတော့အဲ့ဒီရတနာထည့်ထားတဲ့ပတ်စံကြီးကိုလယ်ဘေးမှာစွတ်ပြီးတော့သေးပေါက်ရတာပေါ့နော်အဲ့ဒါအမှတ်တရပဲကားပေါ်မှာလည်းထားခဲ့လို့မရဘူးဒါတပည့်လေးကိုပေးခဲ့ပြန်လဲသူ့ကိုတို့စင်းနဲ့တို့ဝိုင်းဘယ်လိုလုပ်မလဲနော်အဲ့ခါကျတော့လယ်ဘေးကြီးမှာစွတ်ပြီးတော့သေးပေါက်ခဲ့ရတာပေါ့နော်အဲ့ဒါလေးတော့အမှတ်တရပါခင်ဗျာအဲ့တကြောင့်မလို့ဒီနေ့ကတော့ကိုယ့်ရဲ့လက်ဝက်လက်စားနဲ့ပဲကိုပွက်တက်ခဲ့တာပါခင်ဗျာဟာဒီနေ့ပွက်တက်လေးကတော့ဆိုတော့ကိုတင်မျိုးဦးနဲ့ကျွန်တော်နဲ့ဟာဒီကိုလိုပဲခင်တယ်ပြီးတော့သူတို့ရဲ့မိသားစုလက်ပုံတွေကိုလည်းကျွန်တော်တို့အာကိုသားကြီးစတူဒီယိုမှာလာပြီးတော့ရိုက်တယ်ပေါ့နော်အဲ့ခရေကဒီပွဲကြလို့ရှိရင်ကျွန်တော်ပွဲတက်ပေးဖို့ရယ်သူ့ရဲ့မျိုးသမီးကိုမိကပ်လိမ့်ဖို့ရယ်တခါတည်းအလုပ်အပ်ခဲ့တာပါအဲ့တကြောင့်မို့ကျွန်တော်ဒီပွဲကိုရရှိနေရပါခင်ဗျာအာကိုတော်မအများမှပစ္စည်းလုံးမယ်လို့ပြောလိုက်မိတာမှမြန်မာနေလားလို့ပေါ့နော်အရန်ရိုတယ်အရန်ချက်တယ်ဒါပေမဲ့ကိုတင်မျိုးကလည်းဘိသူ့မိန်းမပေါ်မှာချစ်တာတယ်မဟုတ်ဘူးသူရဲ့သားနှစ်ယောက်ပေါ်မှာလည်းအရန်ချစ်တယ်ပေါ့နော်ကျွန်တော်မိကပ်လိမ့်နေတော့အကိုကနှလုံးအောင်းလို့ပေါ့နော်စေးတော့ပါတယ်အဲ့ချိန်မှာသူပါပြောလဲဆိုတော့သားကြီးကိုဖုန်းဆက်ပေးသားငယ်ကိုဖုန်းဆက်ပေးအဲ့မှာသားကြီးကဟယ်လိုပေးမဖြစ်လို့လဲဆိုတာရပြီအဲ့ဒါဆိုရင်အဲ့လိုတန်လေးကြားနေနေလဲဟောသူ့အတွက်ကโอเคွားပြီဆိုရင်သူကပြောတာပေါ့နော်အဲ့တော့ကျွန်တော်ကြည့်တာကိုတင်မျိုးကဒါသူ့ရဲ့မိသားစုတွေကိုတော်တော်ချစ်တတ်တယ်လို့ကျွန်တော်တွေ့ရတယ်ပေါ့နော်အဲ့လိုတွေမကဘူးသူကလေကျွန်တော်တို့လိုမိတ်ဆွေတွေအပေါင်းအသင်းတွေပေါ်မှာလည်းသူကတုံနေအောင်ချစ်တာအဲ့တကြောင့်မလို့ကျွန်တော်အတူယူတယ်လေးစားတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲကိုယ့်ရဲ့ပဝင်းချင်းကိုအဲ့လိုချစ်တတ်အောင်ကျွန်တော်ကြိုးစားပါတယ်ခင်ဗျအဲ့တော့ဒါသူတို့ဒါသတိမောင်နဲ့အတွက်စတော့ဆောင်းလေးလည်းပြောပြပါအောင်ဟုတ်ပါပါအခုနဲ့မှအခုကနေစပြီးတော့ပေါ့နော်နောက်နှစ်ပေါင်း100မကထာဝရအသက်ရှင်ကျန်းမာပါစေအဲတတားနှစ်ယောက်လုံးလည်းအဲတားကောင်းရနာလေးလည်းဖြစ်ပြီးသားပါပို့ပြီးတော့မှတိုးတက်အောင်မြင်တဲ့ဘဝတွေပိုင်ဆိုင်ပါစေလို့ကျွန်တော်ဒီနေ့ကနေဆုတောင်းပေးပါရစေချစ်ကိုကြီးစိတ်ချမ်းသာပါစေခင်ဗျ